မျိုးပြောရချက်ဖော်ရဲဦးကကျောင်းနာမခေါ်ငှက်တဲ့ဆက်ဆက်ခံမျိုးပဲခေါ်ကတော့တောင်းတာထက်ကောင်းတာပေးတဲ့ဖျားဒါကလည်း